မင်္ဂလာပါကျွန်တော်အခုရိုက်ပြမယ့်လေ့ကျင့်ခန်းလေးကကြောင်ရဗနိုင်းပါနော်ကြောင်ရဗနိုင်းလေးတစ်ခုရိုက်ပြပါမယ်အဲ့တော့ကိုကျွန်တော်ဒီမှာ final ရဲ့ new မှာကျွန်တော်ဝစ်တန်ဘို24ပေါ့နော်2ပေးရယ် height တန်ဘို42 3ပေးခွဲပေါ့နော် resolution 100ဗနိုင်းဖြစ်တဲ့အတွက် CMYK color ကျွန်တော်ရွေးထားမယ်ပြီးရင် okay နေမယ်အဲ့တော့ဒီခုနရွေးလိုက်တဲ့ setting အတိုင်းစာရွေးလေးတိရရလာပြီဆိုရင်စာပြီးတော့ကျွန်တော်တို့ရိုက်တော့မယ်နော်ရိုက်ဖို့တော့ကကျွန်တော်ဒီမှာ background ပေါ့နော် background color ကိုကျွန်တော်အနှံ့အောင်ရွေးထားမယ်အဲ့တော့ဒီမှာ background color ကိုအနှံ့အောင်ရွေးဖို့တော့ကကျွန်တော်ဒီမှာ control key ရဲ့ backspace အတွင်းနေလို့ရတယ်နော် control backspace ဆိုတော့ဒီမှာ background ဒီခုနအဖြူကနေပြီးတော့မှဒီလိုအနှံ့အောင်လေးဖြစ်သွားလိမ့်မယ်အဲ့တော့ပြီးတော့ရင်ကျွန်တော်တို့ sign name ရေးမယ်နော် sign name ရေးဖို့အတွက်ကျွန်တော်ဒီနေရာမှာ equality ကိုဆွဲမယ်အဲ့ဒါကိုဒီလိုလေးချက်ကြည့်ရမယ်နော်ဒါကိုခဏပိတ်ထားမယ်အဲ့ rectangle 2ကိုရွေးမယ်နော် rectangle 2ကိုရွေးပြီးလို့ရှိရင်ကျွန်တော်ဒီအပြင်ကနေနှိပ်ပြီးတော့ဆွဲထားမယ်အဲ့ rectangle 2ဆွဲတဲ့အချိန်မှာကျွန်တော်ဒီပုံမှာ shape ဆိုတာဖြစ်နေရမယ်နောက်တစ်ခုကဒီမှာ face မှာကိုကြိုက်တဲ့အကြောင်းတစ်ခုကိုရွေးထားမယ်အဲ့ဆိုရင်ဒီလိုပုံစံမျိုးလေးတစ်ခုရလာလိမ့်မယ်အဲ့တော့ rectangle layer တစ်ခုလည်းတိုးလာမယ်ဒီပုံစံမျိုးဖြစ်သွားမယ်အဲ့တော့ကျွန်တော်တို့ဒီပုံမှာစပြီးတော့ဆိုင်ရမယ်ဆိုင်ရဖို့အတွက်ကျွန်တော်ဒီမှာ type 2ရေးမယ်ပြီးရင်ဒီနေရာမှာ click ချက်နေမယ် click နှိပ်ပြလို့ရှိရင်ကျွန်တော်ဒီမှာပုံမှာ font တစ်ခုရေးလိုက်မယ်နော် font တစ်ခုရေးလိုက်မယ်အဲ့တော့ကိုစင်ပြတဲ့ font တစ်ခုကိုရွေးလိုက်ပါကျွန်တော်ကတော့ဒီမှာ el green ဆိုတဲ့ font ပေါ့နော်စလုံးနည်းနည်း2တဲ့ font လေးရွေးလိုက်တာအဲ့တော့ရရမယ်စလုံးက3လုံးနဲ့ပါ sign name ရေးပါနော် RGB ဆိုပြီးတော့အဲ့အစ်ဆောင်ရေးတဲ့အချိန်မှာကျွန်တော်ဒီမှာ character box လေးဖွင့်ထားမယ်နော် character box မှာဒီနေရာမှာဘာတစ်ခုမှရှိမနေရအောင်နော်ဘာတစ်ခုမှဝင်မနေရအောင်အဲ့ရွေးဥစားပေးရိုက်မှာအဲ့တော့ကျွန်တော်ဒီမှာ move to လေးပြန်ရွေးမယ်ပြီးတော့ကျွန်တော်ဒီမှာ keyboard က auto shift ဖြီးထားမယ်။ down နဲ့နှိပ်ပြီးတော့ကျွန်တော်အပြင်ဘက်ကိုဆွဲထုတ်ပြီးတော့ဒီစလုံးကိုကြည့်လိုက်မယ်။ပြီးတော့ mouse ကိုလို keyboard ကိုလို့ပြီးတော့ဒါကိုဒီထဲကိုပြန်ထည့်မယ်။ပြန် enter ခါမယ်နော်။ပြီးတော့ပြီဆိုရင်ကျွန်တော်ထပ်ပြီးတော့ရိုက်ဖို့အတွက် type 2ပြန်ယူမယ်။ဒီနေရာမှာ click ချက်နှိပ်မယ်။ကျွန်တော်ရေးမစာ make to ဆိုတဲ့စလုံးရေးမှာအဲ့တွဲဘာမှ font လေးတစ်ခုယူရမယ် font ယူတဲ့နေရာမှာ click တစ်ချက်ထားမယ် W56 နော် W56 ဆိုတဲ့ font အသုံးပါပြီးတော့ရင် make to ပေါ့ make to ဆိုတဲ့စလုံးရိုက်ရမယ်ပြီးတော့ move to လေးယူရမယ်ထုံးစံတိုင်းမှာ order shift ဖြီးထားမယ် down ကနေဆွဲပြီးတော့အပြင်ဆွဲထုတ်မယ်စလုံးကိုကြည့်လိုက်မယ်ကျွန်တဲ့အနေထားရပြီဆိုရင် mouse ကိုလော keyboard ကိုလော်ပြီးအထဲကိုနှိပ်ပြီးတော့မှဒီလိုလေးပြန်ရှေ့ဆွဲထည့်လိုက်ပြီးရင် enter ခေါ်မယ်အဲဆိုရင်ကျွန်တော်တို့ဒီအပေါ်မှာရိုက်မယ့်စာလေးကပြီးသွားပြီကျန်တဲ့ဟာအယောင်တွေကပြီးတော့မှကျွန်တော်ပြင်မယ်နော်စာအုပ်အရင်ဆုံးအကျဉ်းစီရမယ်အပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ type 2လေးပြန်ယူမယ်အကွာနှိပ်မယ်အဲ့တော့တုံးမဲ့စလုံးကလည်း W56 ပဲဖြစ်တဲ့အတွက်အဲ့တိုင်းပဲထားမယ်အဲ့မေဒီဇိုင်းတော့အပေါ်ပစ္စည်းရောင်းဆိုင်ဆိုပြီးတော့ရှင်းလိုက်မယ်။ပြီးရင်ကျွန်တော်ဒီမှာ move to လေးယူမယ်။ဒီစာကိုဒီဘက်ထိနဲ့ဒီဘက်ထိရောက်သွားအောင် order shift ပြီးတော့ down ကနေဆက်နေပြီးတော့ဒီလိုစလုံးကိုကြည့်လိုက်မယ်။ပြီးတော့ရင်အလင်းသားလေးကြောင်းခံမှန်းပြီးတော့ညှိလိုက်မယ်။ပြီး enter ခေါ်မယ်။ပြီးတော့ပြီဆိုရင်သူ့အောက်မှာကျွန်တော်ထပ်ပြီးတော့ရှင်းမယ်။ရေးဖို့အတွက် type 2လေးယူမယ်။ဒီနားမှာ click တစ်ချက်နှိပ်မယ်။ဒီ font တွေတခါတည်းပြင်လိုက်မယ် W02 နော် W02 ဆိုတဲ့ font အသုံးမယ်အင်ဂျီရက်တောင်ဖန်ခွဲပေါ့နော်အဲ့စလုံးလေးရိုက်မှာအင်ဂျီဆိုတော့ဒီအပေါ်ကငါတက်ကလုံကြီးနဲ့ဆန်ကရေးဖို့တော့ကျွန်တော်မသိဘူး
person salon tire lu san order key na twae ya bi yee the lu ya ne ma tire lu ya chan blo lu lu ya so window re la window re ma chan de ma clip fo no di clip le lu chan de chan nei me nei bi taw yin chan de ma di ne ma ko yue di kwet the ma ko the ya me salon le lu ta che sha bi lo yue ji ba no အတွေ့ပြီဆိုရင်ဒီဟာလေးကိုနှစ်ချက်ခောက်ပြီးတော့ item ထည့်လိုက်မယ်ပြီးကျွန်တော်တို့ရိုက်စရာရှိတဲ့စာကိုဆက်ရိုက်လို့ရပြီအဲ့တော့ CA3 version 3တဲ့လူတွေကဒီ clip ဆိုတဲ့ function မပါပါဘူးမပါတဲ့အတွက်ကျွန်တော်တို့မှာ window မှာပါတဲ့ character map ကိုသုံးပေးမှရမယ်နော်ဆိုတော့အခုဒီမှာ character map အကြောင်းမပြောတော့ပါဘူး CC version နဲ့ပြရတာဖြစ်တဲ့အတွက်အဲ့ဒီနောက်ကကျွန်တော်တို့ဆက်ရိုက်လိုက်မယ် ng shutdown ရယ်ဖန်ခွဲပါနော်ဖန်ခွက်ဒါလေးကိုခဏရွှေထားမယ်ပြီးတော့ကျွန်တော်ဒီမှာ move to လေးရွှေလိုက်မယ် order shift ဖြီးပြီးတော့ဒီ down ကနေကျွန်တော်ဒီ salon ကိုနည်းနည်းလေးကြီးတော့ကျွန်တော်ပြင်လိုက်မယ်နော်ဆို order shift ဖြီးထားမယ် down ကနေနှိပ်ပြီးတော့ကျွန်တော်အပြင်ဘက်ကိုဆွဲထုတ်လိုက်မယ်အဲ့တော့ upper ကိုနည်းနည်းချမယ်အပေါ်စားကြောင်းနဲ့ဒါကတ်နေလေးဆိုရင်ပြီးရင်ကျွန်တော်တို့ under ခါမယ်အဲ့တော့ဒါကိုကျွန်တော်တို့ဒီမှာအလယ်နှောင်းလေးကိုခံပန်းပြီးတော့ရွှေလိုက်မယ်နော်โอเคပြီးတော့ရင်ကျွန်တော်တို့နောက်တစ်ချောင်းထည့်ရိုက်မယ်ထုံးစံတိုင်း type 2ပြန်ရွေးမယ် click တစ်ချက်နှိပ်မယ်ပြီးတော့ရင်ကျွန်တော်ရိုက်မယ်စာလေးကဒစိရိုက်အမြင်ပေါ့နော်ဒစိရိုက်အမြင်ဆိုစလုံးရိုက်မှာအဲ့တော့ကို design font လေးတစ်ခုနဲ့ရိုက်မယ် W84 နော် W74 နဲ့ရိုက်မယ်ဒစိရိုက်အမြင်အဲ့တော့ဒီစလုံးအနေနဲ့ကြီးမှရမှာနော်အဲ့တော့ move to ပြန်ရွေးမယ် order shift ဖြီးပြီးတော့ဒီ down ကနေကျွန်တော်တို့နှိပ်ပြီးတော့မှဆွဲချလိုက်မယ်စာအုပ်ဒီလိုလေးကြီးလိုက်မယ် okay ပြီးသွားလို့ရှိရင်ကျွန်တော်တို့အောက်မှာထပ်ပြီးတော့ဆက်ရိုက်မယ်ဆက်ရိုက်ဖို့အတွက်ကျွန်တော်ဒီမှာထုံးစံတိုင်း move to လေး sorry ဒီမှာ type 2လေးပြန်ရွေးမယ် type 2ရွေးပါလို့ရှိရင်ဒီနေရာမှာ click တစ်ချက်ထားမယ် click ထားပါလို့ရှိရင်ဒီမှာ font တစ်ခုပြောင်းရွေးမယ် W02နော်အဲ့တော့ကိုကြိုက်တဲ့ font ကိုတုံးလို့ရပါတယ်ကျွန်တော်ဒီမှာ example နဲ့ပြရတဲ့ font တွေတုံးနေလေးရပါတယ်နော်ဆိုတော့ရိုက်မယ့်စာစာစီ double ဖိတ်စာရယ်ပင်နာရယ်ဖြတ်ပိုင်းကွန်ပျူတာလိပ်စာကတ်ကလေးပေါင်းချပါတော့ပြင်အောင်တချောင်းဆင်းမယ်လိပ်စာကတ်အော်ချက်ကြည့်ကြည့်ပါနော်ဒီကောင်အခုအန်တက်ခေါ်ပြီးတော့အောင်တချောင်းဆင်းလိုက်တဲ့နေရာမှာအပေါ်စာချောင်းနဲ့အောက်စာချောင်းတအကတ်နေတယ်အဲ့ခါကျတော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ဒီ line space ရင်ပါနော်စာချောင်းနှစ်ချောင်းကြားအခွာဝေးကိုကျွန်တော်တို့ပြင်မှရမှာအဲ့တော့ဒီ Photoshop သုံးတဲ့နေရာမှာဒီစာရိုက်တာနဲ့ပတ်သက်ပြီးတော့လုပ်မယ်ဆိုရင်ဒီ line space ရင်ကိုမတိလို့မရပါဘူးနော်အဲ့တော့ဒီစာတွေအကုန်လုံးကိုဆက်လက်ပေးထားလိုက်မယ်ပေးဖို့တော့ကကျွန်တော်ဒီမှာအခုစာရိုက်နေတန်းလဲပါတော့ဒီစာတွေအကုန်လုံးဆက်လက်ပေးခြင်းလဲဆိုတော့ keyboard က control key ရဲ့ a ရဲ့တွဲနေလို့ရတယ်နော် control a နှိမ့်လဲလို့ရှိရင်ဒီစာတွေအကုန်လုံးဒီလိုဆက်လက်ဝင်သွားမယ်ပြီးတော့ရင်ကျွန်တော်ဒီမှာ window တွေက character ပါနော်ဒီ character လေးကိုကျွန်တော်ခေါ်ထားရမယ်အဲ character မရှိရင်ဒီ window တွေက character နဲ့ခေါ်လို့ရတယ်နော်ဆိုတော့အဲ့ character မှာကျွန်တော်ဘာလုပ်မလဲဆိုရင်ဒီမှာ line spacing ဆိုတာရှိရနော်ဒီ line spacing ကိုကျွန်တော်ပြင်ပေးရမှာline spacing အခု 24.19 ဆိုပြီးတော့ပေါ်နေတယ်အဲ့ဒါကိုကျွန်တော်ဒီမှာနှိပ်ပြီးတော့မှ 48 လို့ပြင်မရသေးဘူးဆိုရင် 82 ပြင်ကြည့်လိုက်နော်အဲ့ဒါကမရသေးဘူးမရသေးဘူးဆိုရင်ကျွန်တော်ဒီမှာ 82 ကမရှိတော့ဘူးလေ 82 နောက်ပိုင်းကမရှိတော့မရှိတော့အတွက်ကိုကျွန်တော်ဒီမှာရိုက်ထည့်ပြီးမှရမှာနော်ဘယ်လောက်ထားကြည့်မလဲဆိုတော့100လောက်ထားကြည့်မယ်100လောက်ထားပြီဆိုရင်ကိုယ့်ရဲ့စာကဒီမှာလွတ်သွားပြီနော်စာလွတ်သွားပြီလွတ်သွားပြီဆိုရင်ကျွန်တော်အန်တက်ခောက်လို့ရအောင်နော်ပြီးတော့ရင်အခုဒီစာရိုက်နေတဲ့လေယာဉ်ပေါ့နော်ဒီလေယာဉ်လေးကိုကလစ်တစ်ချက်လာထားမှာโอเคဒါဆိုရင်ကျွန်တော်ဒီမှာရိုက်ထားတဲ့ဒီစာစီတက်ပုံဖိတ်စာဖန်တိုင်းဖြတ်ပိုင်းဂုံပြူလာပေါ့နော်ဒီစာနှစ်ချောင်းကအဆင်ပြေပါပြီအဲ့ပြီးတော့ရင်တော့သူ့အောင်မှာကျွန်တော်ဆက်ပြီးတော့ရေးမယ်ဆက်ရေးဖို့တော့ကကျွန်တော်ဒီမှာ type 2နဲ့ကလစ်တစ်ချက်ခောက်ပေးမယ်ပြီးတော့ရင်ဒီခါကျွန်တော်သုံးမဲ့ font လေးက zoji1 ပေါ့နော် zoji1 ဆိုတဲ့ font သုံးမှာဖြစ်တဲ့အတွက်ဒီနေရာမှာ click တစ်ချက်နှိပ်မယ် zaw လို့ရိုက်ကြည့်တယ် zoji1 ပေါ့နော်ဒီမှာ zoji1 အဲ zoji1 လေးကို click တစ်ချက်နှိပ်မယ်အ
เนาะဒီမှာစလုံးရဲ့စိုက်ကတက်ရရှိနေတယ်လောဆက်ဒီတရားအတိုင်းထားမယ်ပြီးမှကြီးတာဒေတာပြန်ပြီးတော့ညှိလို့ရအောင်เนาะโอเคအဲဆိုရင်ကျွန်တော်စပြီးတော့ရိုက်မယ်ကွန်ပျူတာတင်တန်းလက်ခံဒီပေါ့เนาะအဲ့တော့အင်္ဂလိပ်စာရိုက်တယ်ပြီးရင်ဗမာစာရိုက်ချင်တယ်ဆိုရင်ကီးဘုတ်ကကွန်ထရိုးကီးနဲ့ရှစ်ကီးနဲ့စုံပြီးပေးရတယ် เนาะส่งตัวนี้แล้วรู้สึกตัวย้ายจิตย้ายจิตแล้วรู้สึกประมาณถอดละเลยมั้ยอ่อดีโซจิฟองตองตัวได้หลูนี่ก็รอดูๆเปล่าเตรียมไม่รู้ป่าวโซจิฟองไม่ตองตัดรู้สึกเนาะโซจิฟองอตองอยู่นี้อยู่เนี่ยชาไปแล้วជីជីป่ะเนาะอ่อเต็นๆอืมเอาเลยยีมั้ยพี่เองจรจะมา move to lane เนี่ยနှိပ်ပြီးတော့ဒီဟာလေးကိုရွှေ့ကြည့်လိုက်မယ်เนาะဒီဟာလေးကိုကျွန်တော်ဒီဘက်ကိုနည်းနည်းရွှေ့လိုက်မယ်ဒီ move to lane เนี่ย โอเคဒါဆိုရင်ဒီလိုလေးရလာပြီအဲ့တော့ပြီးမှကျွန်တော်ကပြန်ပြီးတော့ညှိမယ်เนาะအခုကကျွန်တော်ကအဓိကဘာကိုပဲယူလဲဆိုတော့စလုံးကိုနည်းနည်းအကြီးသေးကိုအစဉ်ပြန်ညှိထားတယ်စလုံးဒီဇိုင်းကိုကိုကြိုက်တာလေးယူထားပေါ့ပြီးရင်စာကိုရိုက်ထားတယ်အဲ့ဒါလေးပဲကျွန်တော်လုပ်ပါသေးတယ်ဂျန်နယ်ပိုင်းကျွန်တော်ဘာမှမလုပ်ပါသေးဘူးเนาะအဲ့တော့ပြန်ပြီးတော့အနောက်ကမှ โอเคပြီးတော့ရင်ကျွန်တော်ထပ်ပြီးတော့ရေးပါမယ်เนาะထပ်ရေးဖို့အတွက်ကျွန်တော်ဒီမှာ type 2 เนาะဒီ type 2 type 2 လေးကို click တစ်ချက် နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ click တစ်ချက် နှိပ်မယ်ပြီးရင်ကျွန်တော်စရေးမယ့်စာအုပ်ကျွန်တော်ဆက်ရေးမယ်เนาะပမာသာထွက်နေဆိုရင် control shift ကိုပြန်ဖြည့်မယ်ပြီးရင်ပြန်ရေးမယ် window ဒီစာမစံဝင်တော့ကျွန်တော်ဒီမှာ v share နှိပ်ပြီးတော့ under the check ခေါမယ်နော်ပြီးနောက်ကပြန်နှိပ်မယ်ဆက်ရေးမယ်အဲ့ဒီမှာဒီစာနှစ်ကြောင်းကကတ်နေတယ်နော်ကြည့်ရတာအဆင်မပြေဘူးမရဘူးဒါဆိုရင်ဒီစာနှစ်ကြောင်းကို select ပေးရမယ်အကုန်လုံး select ပေးလို့ရှိရင်ဒီမှာ line spacing ကိုကျွန်တော်ပြင်ပေးရမယ် 120 လောက်ထားပြင်ရမယ် မရသေးဘူးဒီမှာညှိနေเนาะဆိုတော့140အဲဆိုရင်လွတ်သွားပြီအန်တာခေါမယ်ဖီဒီကလေးရလေးကိုကလစ်ချက်လာနေပြီเนาะအပြီးသွားပြီဆိုရင်တော့ကျွန်တော်သူ့အောက်မှာစလုံးကြီးနဲ့စာတစ်ခုရေးမယ်เนาะအဲ့ဒီမှာကလစ်ချက်နေမယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီပုံမှာ W56ဆိုတဲ့ဖောင့်လေးရွေးရမယ်နော်W56အဲ့တော့W ရိုက်တဲ့နေရာမှာတော့တာဝန်မှုထွက်တယ်ခုနစောဂျီဖောင့်ကျွန်တော်ရွေးထားလို့အဲ့အတွက်ကိုကျွန်တော်က control shift ကိုပြန်နှိပ်မယ်ပြန်ပြီးရိုက်ကြည့်မယ် W56ရပြီနော်W56ရိုက်မယ်စလုံးက mate 2 ဆိုတဲ့စလုံးလေးရိုက်မှာပြီးတော့ကျွန်တော်ဒီမှာဒီလေယာရိုက်နေတဲ့လေယာပေါ့နော်ဒီလေယာလေးကို click တစ်ချက်လာနှိပ်မယ်ပြီးတော့ကျွန်တော်ဒီမှာ move to ရွေးပြီးတော့ auto shift ဖြီး down နေနှိပ်ပြီးတော့အပြင်ဘက်ကိုဆွဲထုတ်လိုက်မယ်စလုံးကိုဒီလိုအကြီးလုပ်လိုက်မယ် ဒါပြီးတော့ပြန်ပြီးတော့အစင်ပြေအောင်ကျွန်တော်ပြန်ပြီးတော့ညှိမယ်ဒီစားတွေကိုအပကုန်းနည်းနည်းဆင်းလိုက်မယ်အဲ့တော့ဒါလေးကိုလည်းအပကုန်းနည်းနည်းဆင်းလိုက်မယ်ဒီကောင်းလေးနည်းနည်းရွှေ့လိုက်မယ်โอเคအဲ့ဆိုရင်ကျွန်တော်ရဲ့ဒီစားလေးကပုံစံအကျန်းလေးတော့ပြီးသွားပြီပုံစံကျသွားပြီနော်အပြီးဝင်ရင်ကျွန်တော်ပြန်ပြီးတော့မှတူပုံမှာစလုံးအယောင်လေးတွေပြန်ပြီးတော့လုပ်ပါမယ်အဲ့တော့ဒီ RGB ဆို Red Green Blue ပေါ့နော်ဒီဖိုတိုရှော့မှာသုံးတဲ့ RGB ဆိုတဲ့ကာလာအခြေခံပြီးတော့ပေးထားတဲ့နာမည်လေးအဲ့အတွက်ကိုကျွန်တော်ဒီမှာ R ဆိုတဲ့စလုံးကို Red ပေါ့နော်အနီအောင်လေးပြင်ပါအဲ့ဆိုရင်ကျွန်တော်ဒီမှာ type 2 เนาะတလုံးချင်းအောင်ပြင်မယ်ဆိုတော့တလုံးချင်းကို select ပေးရမယ် type 2 နဲ့ click နှိပ်ပြီးတော့မှ select ပေးထားလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီမှာအပေါ်မှာ color box လေးရှိတယ်ဒီ color box ကို click တစ်ချက်နှိပ်မယ်ပြီးရင်ကိုလိုချင်တဲ့အယောင်ပေါ့နော်လိုချင်တဲ့အယောင်လေးကို click တော့နှိပ်မယ်ပြီးတော့ရင်ကျွန်တော် okay ပေးမယ်နောက်တစ်ခုလည်းအတိုင်းပဲ select ပြန်ပြီးဒီမှာလိုချင်တဲ့အယောင်ဒီဘောကနေနှိပ်ပြီးတော့မှ ရွှေ့လိုက်မယ်ပြီးရင် okay အဲ့ပြီးတော့ပြီဆိုရင်တော့
B ပါနော် B စာ blue ဆိုအဲ့လေးကိုကျွန်တော်တို့မှာ white အောင်လေးရွေးလိုက်မယ်ဟော sorry blue အပြာအောင်လေးနော်အပြာအောင်လေးရွေးလိုက်မယ်ပြီးရင် okay ပေးမယ်အဲ့ဆိုကျွန်တော်တို့ရဲ့ဒီစလုံးကဒီလိုအယောင်လေး3ခုပြောင်းသွားပြီနော်ပြပြအယောင်3ခုပြောင်းသွားပြီဆိုရင်ဒါလေးကိုကျွန်တော်ပြေးလိုက်တယ်မနော်မလို့တော့ဆိုတော့အဲ့တော့အယောင်3ခုပြောင်းသွားပြီဆိုရင်ကြောက်ဒီအောက်ကရွေးထားတဲ့အယောင်နဲ့စလုံးအယောင်နဲ့ကတိတ်ပြီးတော့မပေါ်တော့နော်မပေါ်တော့ဆိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီဟာကို stroke လေးပြင်လိုက်မယ် stroke ပြင်မှုအတွက်ကကျွန်တော်ဒီမှာအခုဒီ layer ပါနော်ဒီစာရိုက်နေတဲ့ layer ဒီ layer လေးကိုကျွန်တော်တို့နှစ်ချက်ခောက်လိုက်မယ်နှစ်ချက်ခောက်လို့ရှိရင်ဒီပေါ်မှာ layer style ဆိုပြီးတော့ဒီလိုအကွက်လေးတစ်ခုကြာလာလိမ့်မယ်နော်ဒီ box လေးတစ်ခုပေါ်လာမယ်အဲ့ box တွေမှာကျွန်တော်ဒီမှာ stroke ဆိုတာရှိပါနော် stroke stroke ဆိုတာလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားလို့ရှိရင်ဒီနေရာမှာ color ဆိုတာရှိရနော်ဒီ color လေးကို click တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ဒီမှာအဖြူအောင်လေးရွေးလိုက်မယ်ပြီးရင် okay အဲ့ဒီမှာ stroke ကအဖြူအောင်ဖြစ်တဲ့အတွက်ဒီလိုအဖြူအောင်လေးပေါ်လာပြီအဲ့တော့ဒီ position ဆိုတဲ့နေရာမှာ outside ဖြစ်နေရမယ်နော် outside ဆိုတာလေးဖြစ်နေရမယ်အပြီးတော့အခုဒီမှာတန်ဖိုးက45ဖြစ်နေတယ်ဆိုတော့45ကြီးနေနော်ဆိုတော့ဒီမှာဒီဘောင်ဘေးကအဖြူကတအားကြီးနေဆိုတော့တန်ဖိုးကိုရှော့ချမယ်ကျွန်တော်ဘလောက်ထားမလဲဆိုတော့20လောက်ထားကြအောင်20လောက်ဆိုတော့တော်မလားဆိုတော့ပြီးသွားလို့ရှိရင်ကျွန်တော် okay နေမယ် okay အဲ့ဒီတိုင်းပဲကျွန်တော်ဒီမှာမိတ်တူဆိုတဲ့စလုံးမိတ်တူစလုံးကြတော့ကျွန်တော်ကတက်ရအောင်ပဲပြင်ပါနော်တက်ရအောင်ပဲပြင်ပါဖြစ်တဲ့အတွက်အဲ type 2လေးကိုကျွန်တော်ရေးလိုက်မယ်ဒီ mate ဆိုတဲ့စလုံးလေးကိုနှိပ်ကတ်နှိပ်ပြီးတော့မှဒီလို select ပေးလိုက်မယ်။ရမလား။ဒါမှမဟုတ်ဒီကြားထဲတစ်ချက်နှိပ်နှိပ်ပြီးရင် control A နှိပ်ပြီးတော့ all select ပေးလိုက်လို့လည်းရတယ်။ပြီးတော့ကျွန်တော်ဒီပေါ်မှာ font color ရှိရနော်။ဒီ font color ဆိုတဲ့လေးကိုတစ်ချက်နှိပ်မယ်။နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအဝါရောင်လေးနော်။ကျွန်တော်အဝါရောင်လေးလိုချင်တဲ့ဖြစ်တဲ့အတွက်အဝါလေးနှိပ်ရွေးလိုက်မယ်။ပြီးရင် okay နှိပ်မယ်။ပြီးတော့အခုဒီ layer လေးကိုပြန်နှိပ်မယ်နော်။အဲဆိုရင်ကျွန်တော်ရဲ့ဒီအပေါ်ကဒီဇိုင်းလေးကဒီလိုလေးဖြစ်သွားပြီ။အဲတော့ငါကရှိတဲ့ပုံစံတည်းစာပေါ်သွားပြီเนาะโอเคပြီးသွားပြီဆိုရင်ကျွန်တော်တို့သူ့အောင်မှာဒီ channel စာတွေ separate ပြင်မယ် channel စာဆက်ပြင်ဖို့အတွက်ကျွန်တော်ဒီမှာ click တစ်ချက်နှိပ်မယ် type 2 sorry move 2เนาะဒီ move 2လေးရွေးမယ်ဒီ layer ပြင်နေတဲ့ဆိုရင်ဒီ layer ဒီဟောက်ပြင်နေတဲ့ဆိုဒီဟောက်တစ်ချက်နှိပ်နှိပ်လိုက်တဲ့နေဒီမှာ layer မှာလည်းသူ့အတူ auto ရွေးတာเนาะအဲ့လို auto ရွေးဖို့အတွက်ကကျွန်တော်ဒီပုံမှာ auto select ဆိုတဲ့နေရာမှာ layer ဖြစ်နေဖို့လိုတယ် auto select မှာလည်းအမှန်ကြီးလေးရှိနေရမယ်เนาะအဲ့တော့ဒီ layer လေးကိုသူရွေးသွားပြီဆိုရင်အဲ့ layer လေးကိုကျွန်တော်နှစ်ချက်လာပြီးတော့ click နှိပ်လိုက်မယ်အဲ့ဆိုရင်ဒီလို layer style box လေးတစ်ခုကြာလာမယ်အဲ့ချိန်မှာကျွန်တော်ဒီမှာ color overlay color overlay ကျွန်တော်ရွေးလိုက်မယ်ဒီ color overlay ရွေးလိုက်လို့ရှိရင်ဒီဘက်ချက်မှာဒီလို option လေးတွေပါလာမယ်အဲ့ထဲမှာကျွန်တော်ဒီမှာ color box လေးရှိရဒီ color box လေးတစ်ချက်နှိပ်မယ်နှိပ်ပါလို့ရှိရင်ကျွန်တော်ဒီမှာအပြာရောင်လို့ကျွန်တော်ဖြစ်တဲ့အပြာရောင်လေးရွေးလိုက်မယ်နော်အပြာရောင်လေးရွေးလိုက်မယ်ဒါမှမဟုတ်ကအစိမ်းရောင်လို့ခြင်းလို့ရှိရင်အစိမ်းရောင်လေးရွေးလိုက်မယ်ရမနော်ပြီးရင်ကျွန်တော် okay နှိပ်မယ် okay နှိပ်ပါလို့ရှိရင်ဒီအခုဒီရွေးလိုက်တဲ့အစိမ်းရောင်တွေနောက်ခံအနှက်ရောင်တွေမပေါ်အဲဆိုရင်ကျွန်တော်ဒီမှာဘာလုပ်လို့ရလဲဆိုတော့ stroke တင်လို့ရအောင်နော် stroke တင်ဖို့အတွက် stroke ဆိုတဲ့လေးကိုတွက်နှိပ်မယ် stroke နှိပ်လိုက်လို့ရှိရင်ဒီမှာအခုသူကခုနရွေးလိုက်တဲ့ setting တိုင်းပါနော်အဖြူရောင်ရဲ့ဒီမှာ20ရဲ့ outside ရဲ့ပေါ်နာနော်အဲ့တော့တန်ဖိုးလေးနဲ့ကြီးနေတဲ့ထင်တန်ဖိုးလေးနဲ့လျှော်လို့ရအောင်နော်10လောက်ပဲထားမလား15လောက်ပဲထားမလား15လောက်ထားမလားဆိုတော့ဒါလေးကို okay နှိပ်မယ်အဲ့တော့ဆိုရင်ကျွန်တော်ရဲ့စာဒီလိုလေးဖြစ်သွားပြီ။ပြီးသွားပြီဆိုရင်ဒီအောက်ကကျန်တဲ့ဟာတွေကိုကျွန်တော် separate ပြင်မယ်။ဆက်ပြင်ဖို့တော့ကဒီ layer ကိုဒီစာကိုရေးမယ်နော်။ဒီစာကိုပြင်မှာဖြစ်တဲ့လိုဒီစာကိုတစ်ချက်နှိပ်။အဲ့ဒါဆိုဒီ layer ကိုရွေးပါတယ်။အဲ့တော့ဒီ layer လေးကိုလာပြီးတော့မှ double click နှစ်ချက်ခောက်ပြီးတော့မှဒီ box လေးကိုခေါ်မယ်။ပြီးရင် color overlay လေးနော်။အဝါရောင်လေးတရားမဲထားမယ်ဆိုတော့တရားမဲရွေးမယ် okay ။အဲ့တော့ stroke တင်နေနေဆိုရင်လည်း stroke ရွေးရပါတော့ stroke ဒီဟာကျကျွန်တော် stroke မတင်တော့အတမ်းပဲထားမယ်ဆိုရင်ဒီမှာဒီတိုင်းပဲထားပြီး okay နဲ့ okay ရပါပြီပြီးတော့ရင်ကျွန်တော်ကျန်တဲ့ဒီစာပါတော့ဒီစာကိုလည်းကျွန်တော်ဆက်ပြင်မယ်ဒီစလုံးကျတော့ကျွန်တော်အဖြူအောင်ပဲထားမှာအဖြူအောင်ပဲထားမှာဖြစ်တဲ့ခုနကလိုမျိုးဒီ double click ခောက်ပြီးတော့ဒီအပေါ်ကဒီအင်ဂျီရတောင်ဖန်ခွဲပါတော့ဒီအဝိုင်းအောင်ပြင်တယ်လို့မျိုးသွက်ပြင်လည်းရတယ်ဒါမှမဟုတ်ရင်ဒီ type 2ပါနော် type 2တရားမဲဖြစ်တဲ့အတွက်လေ stroke မပါဘူး stroke မပါဘူးတရားမဲဖြစ်တဲ့အတွက်ကျွန်တော်ဒါလေးကိုဒီချားထဲမှာ click တစ်ချက်နှိပ် control A နှိပ်ပြီးတော့ဒီ color ဘောက်ကနေကျွန်တော်ဒီမှာအဖြူအောင်လေးယူလက်လို့ရအောင်နော်ပြီးတော့ရင်ကျွန်တော် okay နှိပ်မယ်ပြီးရင် move to ပြန်ယူမယ်အောက်ကတစ်ခုကိုဆက်နှိပ်မယ်အဲ့ဒီတစ်ခုကကျတော့ကျွန်တော်နှိပ်ရအောင်ပါနော်အနီးနဲ့အဝါလေးပြင်ပြရမှာအဲ့အတွက်ကိုဒီမှာ double click ခောက်မယ်ဒါပဲကလေးခောက်တဲ့နေရာမှာဒီစာပေါ်ကိုသွားမခောက်အောင်နော်ဒီလွတ်တဲ့နေရာပေါ့နော်စာမဟုတ်ဘဲနဲ့ဒီလွတ်တဲ့နေရာဒီတနေရာပေါ့နော်အဲ့ရအောင်နှစ်ချက်ခောက်လိုက်ရအောင်နှစ်ချက်ခောက်လိုက်လို့ရှိရင်ဒီလို layer style လေးတက်လာမယ်အဲ့ချိန်မှာကျွန်တော်ဒီမှာ color overlay မှာအရာတစ်ခုရွေးလိုက်မယ်
ဝါရယ်။ ပြီးရင် stroke ကကျတော့ကျွန်တော်အနီအောင်လေးထားမှာ ဆို အနီအောင်လေးကျွန်တော်ရွေးလိုက်တယ် ဟမ်နော် အဲ့ဒါစာဒီလိုလေးပေါ်လာမယ် အဲ့တော့ okay တော့ဒီမှာ site ကနည်းနည်းကြီးနေဆိုတော့ သူ 10 လောက်ပဲထားမယ် ပြီးရင် okay ပေးမယ် ရပြီ ဒီစာကိုနည်းနည်းလေးကြီးရမယ်နော် နည်းနည်းလေးသေးနေလဲဆိုတော့ အဲ့တော့ order shift ဖိထားမယ် down 1နှိပ်ပြီးတော့ကျွန်တော်အပြင်ဘက်ကိုဆွဲထုတ်လိုက်မယ် ပြီးတော့ enter ခေါ်မယ် ရပြီ ပြီးတော့ကျွန်တော်ဒီအောက်မှာ ဒီ community name လက်ခံသည်ဆိုတဲ့စာလေးရေးမယ်နော် အဲ့ဒီရေးဖို့တော့ကျွန်တော်ဒီမှာ ဒီ layer ကို click ဒီစာကို click တစ်ချက်နှိပ်တော့ ဒီ layer ကိုရွေးသွားတယ် အဲ့အတွက်ကို ဒီ layer ကို နှစ်ချက်လောက်ခေါ်မယ် ပြီးရင်ကျွန်တော်ဒီမှာ color overlay မှာကျွန်တော်အရာတစ်ခုရွေးလိုက်မယ် အပြောင်းလေးရွေးလိုက်မယ်နော် အပြောင်းလေးလိုချင်တော့ အပြောင်းလေးရွေးလိုက်မယ် ပြီးရင် okay နေမယ် ပြီးတော့ကျွန်တော်ဒီမှာ stroke ကိုရွေးမယ် stroke မှာကျွန်တော်အပြားနဲ့အဖြူနဲ့ဆက်မယ်ဆိုတော့အဖြူလေးရွေးလိုက်မယ် ပြီးရင် okay ရပြီ ဒါတစ်စေးပဲထားမယ် ပြီးရင် okay နေမယ် အဲ့တော့ဒီစာကဒီလိုလေးဖြစ်လာပြီ စလုံးနည်းနည်းကြီးချင်း order shift ဖြီးပြီးတော့ down နေဒီလိုဆွဲချလိုလေးရအောင်နော် ပြီးရင် အနောက်ပြန်ခေါက်မယ် ပြီးရင်ဂျန်နက်ဒီအောက်ကအစာနှစ်ခုပေါ့နော် ဒါလေးလိုကျွန်တော်ပြင်မယ် ဆိုတော့ဒီဟာလေးကိုလည်းနှစ်ချက်ခေါက်မယ် ဒီတစ်ခါကျွန်တော်အဝါရောင်ပဲပြင်မှာ နော်အဝါရောင်လေးပဲရွေးမှာဖြစ်တဲ့အတွက် okay အဲ့ဒါဒီအနှံ့ရောင်ပေါ်မှာဒီလိုအဝါလေးတင်တာအရင်ပေါ်တော့နော်စလုံးအရောင်လေးရဲ့ အဲ့ဒီဟာလေးကိုလည်းကျွန်တော်ပြင်မယ်ဆိုတော့ဒါလေးကိုနှစ်ချက်ခေါက်မယ် ဒီကအနီနဲ့အဖြူနဲ့ရေးမယ်နော်အနီနဲ့အဖြူနဲ့ရေးမှဖြစ်တဲ့အတွက်ဒီအဝါထားလေးပေါ်တယ်နော်အဝါထားဒီတိုင်းတက်ရောင်ထားလေးပေါ်တယ်ဒါမှအနီနဲ့အဖြူနဲ့ပြင်နေတဲ့ဆိုရင် color overlay မှာကျွန်တော်အနီအောင်ရွေးတယ်မယ်ပြီးတော့ရင်စတုတ်မှာကျွန်တော်သွားနေမယ်နေပေါ်ရင်ဒီကောင်လေးကို outside ပေါ့နော် outside ရွေးထားမယ်အဖြူအောင်ရွေးထားမယ်တန်ဖိုးပြင်လိုက်မယ်ညာတန်ဖိုး 50 လောက်ထားမယ်ပြီးရင် okay နေမယ် အဲ့ဆိုရင်ကျွန်တော်တို့ရဲ့ဖိနိုင်ပေါ့နော်ဒီဖိနိုင်တစ်ခုကဒီလိုလေးရလာလိမ့်မယ်အဓိကကကိုက background color အရင်ဆုံးရွေးထားမယ်ပြီးတော့လို့ရှိရင်သူ့ပုံမှာစာချင်းတွေရိုက်မယ်စာချင်းတွေရိုက်ပြီးတော့လို့ရှိရင်ကိုရွေးထားတဲ့ background ပုံမှာမူတည်ပြီးတော့စလုံးအယောင်တွေပေါ်အောင်ဘယ်လိုပြင်မလို့ပြင်ရမလဲเนาะအဲ့လေးရွေးရမယ်အဲ့တော့စာရေးစာချင်းရိုက်တဲ့နေရာမှာစလုံးအဲဒီဇိုင်းပေါ့နော်ဒီဇိုင်းကိုတခါတည်းရွေးသွားရင်ပို့ပြီးတော့အဆင်ပြေတယ် အဲ့တချို့ကျတော့လေဒီအပေါ်ကနေအောက်ဆုံးဒီကိုစောင်းဖွန့်တစ်ခုပဲဖွန့်တစ်ခုနဲ့ပဲရိုက်လိုက်တာပြီးတော့မှဒီဇိုင်းနေပြန်ပြင်လိုက်တော့เนาะအဲ့လိုလေးလှုပ်လှုပ်လေးရတယ်ဒါမှမဟုတ်ရင်ကိုရိုက်တဲ့တချောင်းပုံမှာတချောင်းပုံမှာမူတည်ပြီးတော့ ဒီဟာတွေကိုတခါတည်းစလုံးဒီဇိုင်းတွေကိုပြင်သွားလို့လေးရတယ်အဲ့လိုဒီဇိုင်းတွေအကျန်းတွေပြီးသွားပြီးဆိုမှအပေါ်မှာပြန်ပြီးတော့ color design ထုတ်လိုက်ရပြီပေါ့နော်ဆိုတော့ဒါအခုကျွန်တော်ပြပြသွားတဲ့လေ့ကျင့်ခန်းလေးကဒီကြောင်ရာဒီဇိုင်းပေါ့နော်ကြောင်ရာဒီဇိုင်းမှာကျွန်တော်ဒီစာရိုက်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့စာရွယ်တည်တံ့ရေးထားတဲ့ဒီဇိုင်းပေါ့နော်အကြိမ်ကိုပုံထည့်ရမယ်ဆိုရင်လည်းဒီနေရာမှာလိုအပ်တဲ့ပုံတွေထည့်ရမယ်ဆိုရင်လည်းပုံတွေတွေထည့်လို့ရတယ်နော်အခုဒီလေ့ကျင့်ခန်းကကျတော့စာရိုက်တဲ့အပိုင်း